အင်္ဂလာပါခင်ဗျာ2023ခုနှစ်ဒီဇင်ဘာလ22ရက်နေ့အတွက်မိုးလေဝသနဲ့ဇလဗေဒသတင်းများကိုနေပြည်တော်မိုးလေဝသနဲ့ဇလဗေဒညွှန်ကြားမှုဦးစီးဌာနမှထုတ်ပြန်ကြေညာပါမယ်ခင်ဗျာ။လွန်ခဲ့တဲ့24နှစ်အတွင်းကဖြစ်ပေါ်ခဲ့တဲ့ညအပူချိန်အခြေအနေများမှာရှမ်းပြည်နယ်မြောက်ပိုင်းနေပြည်တော်မကွေးတိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးမွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်1ဒီဂရီဆဲဆီယက်နဲ့ရခိုင်ပြည်နယ်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းကယားပြည်နယ်နဲ့ကရင်ပြည်နယ်တို့မှာဒီဇင်ဘာလရဲ့ပုံမှန်အပူချိန်တို့ထက်3ဒီဂရီဆဲဆီယက်ပိုခဲ့ပြီးကြံတိုင်းဒေသကြီးနဲ့ပြည်နယ်များမှာတော့ဒီဇင်ဘာလရဲ့ပုံမှန်အပူချိန်ခန့်သာရှိခဲ့ပါတယ်မြို့လိုက်ထူးခြားတဲ့ညအပူချိန်များမှာဟာခါမြို့မှာ1ဒီဂရီဆဲဆီယက်နဲ့ပူတောင်မြို့မိုင်းယမ်းမြို့တီးတိမ်မြို့နဲ့ပြင်းဦးလေမြို့တို့မှာ6ဒီဂရီဆဲဆီယက်စီလို့ဖြစ်ကြပါတယ်ဒီကနေ့နေ့လေတနားကွဲချိန်မိုးလေဝသဂျူရူးမှာဖမ်းယူရရှိတဲ့ပုံရကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်ရုံးမှာတိုင်အနှင်းငယ်ဖြတ်ထွန်းနေပါတယ်မြန်မာနိုင်ငံပေါ်မှာတော့မြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာတိုင်အနှင်းငယ်မှာတိုင်အသင့်အင့်ဖြတ်ထွန်းနေပြီးကြံဒေသတွေမှာတိုင်အနှင်းငယ်ဖြတ်ထွန်းနေပါတယ်ဒီကနေ့မြေပြင်မိုးလေဝသအခြေအနေပြပုံရတရုတ်ပြည်မှာကြီးမှာတွဲတန်းထိုးစင်လာတဲ့လေဖိအားများပေါင်တန်းဟာမြန်မာနိုင်ငံတောင်ပိုင်းဒေသတွေကိုတိုးဝင်နေပါတယ်အခုဆက်လက်ပြီးဘင်္ဂလားပင်လယ်အော်အခြေအနေများကိုတင်ပြပါမယ်။ဘင်္ဂလားပင်လယ်အော်အခြေအနေမှာကပ်ပလီပင်လယ်ပြင်နဲ့ဘင်္ဂလားပင်လယ်အော်တို့မှာတိုင်အနှဲငယ်ဖြတ်ထွန်းနေပါတယ်။မြန်မာပင်လယ်ပြင်မှာလိုင်းအနှဲငယ်မှာလိုင်းအသင့်အတင့်ရှိပါမယ်။လိုင်းမြင့်မှာမြန်မာကန်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ3ဘီမှ6ဘီခန့်ရှိနေပါတယ်။မနှက်ဖြန်မနှက်အထိခန့်မှန်းချက်များအနည်းငယ်ကတော့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးနေပြည်တော်ကယားပြည်နယ်ပဲခူးတိုင်းဒေသကြီးရန်ကုန်တိုင်းဒေသကြီးအေရဝတီတိုင်းဒေသကြီးနဲ့ကရင်ပြည်နယ်တို့မှာအများအားဖြင့်တာယာပြီးကချင်ပြည်နယ်စကိုင်းတိုင်းဒေသကြီးချင်းပြည်နယ်မန္တလေးတိုင်းဒေသကြီးရှမ်းပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရီတိုင်းဒေသကြီးတို့မှာတိုင်အသင့်အတင့်ဖြစ်ထွန်းပါမယ်အခုဆက်လက်ပြီးမနှက်ဖြန်အတွက်တိုင်းဒေသကြီးနဲ့ပြည်နယ်များရဲ့မြို့ကြီးများလိုက်ဖြစ်ပေါ်နိုင်တဲ့မိုးလေဝသနဲ့ဇလဗေဒခန့်မှန်းချက်များကိုတင်ပြပါမယ်ခင်ဗျာပြည်တော်နဲ့အနီးတဝိုက်အတွက်မနှက်ဖြန်မနှက်အထိမိုးလေဝသအခြေအနေခန့်မှန်းချက်မှာအများအားဖြင့်တာယာပါမယ်။အနေဆောင်ပူချိန်မှာ18ဒီဂရီဆဲဆီယက်63ဒီဂရီဖာနဟိုက်နဲ့အမြင့်ဆောင်ပူချိန်မှာ
30度以下的气温，同时对地球的摄氏度设30摄氏度以下的气温，我们那片，我们那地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 ，我们
63 degree Fahrenheit အမြင့်ဆုံးပူချိန်မှာ 30 degree Celsius ရဲ့ 86 degree Fahrenheit ရှိနေပါတယ်။နောက်နေ့ရက်အတွက်ခန်းမှန်းချက်ကတော့စကိုင်းတိုင်းဒေသကြီးမန္တလေးတိုင်းဒေသကြီးကချင်ပြည်နယ်ရှမ်းပြည်နယ်နဲ့ချင်းပြည်နယ်တို့မှာညအပူချိန်များအနည်းငယ်ရောနေနိုင်ပါတယ်။